在呀，今天快别过去哈，等下等他妈他苦苦不的，他还要单，他还要弄出这个国家钱来说，不要等大姐就过分的干什么？Sekat sutong saya ong ayah pada fayan ke sima sutong saya ong udah tanja cinde kuiro ya sekat kuja cinde subiro kuya tadai sutong sekat saya haleluya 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 kamu kushimba mane ajim kamu biasa pada ya shengko cimba dane haleluya kuda kuji sudende kuda kuji sudende nana mira kuda kuya tani malu kumashiri tiga makuro kuchimba Haleluya, cuma cipu percaya bakula tu pasti nama. Doa ma, kini apa kuda nada tu kita kutukar jauh doa ma. Haleluya, nasihat doa ini doa kutuk komai. Kini apa doa siapa ma? Aceh naya doa sabu kuda doa anda sama. Tapi kita nama doa kutuk isu nama itu doa sekat anak bayi mensung doa tahu lah payah terke. Amen. Haleluya, sebelum kita percaya. 1, 2, 3. Haleluya, haleluya, haleluya. Amen, amen, haleluya. Kalau kita matu yang ni dah tu yang kedua, gaju nak doa. Amen, amen. Sini lah kita dah jumpa dengan ku, terima kasih. Yes, sir.
One child.
ရှိတယ်ဖယားကိုတော့ကိုကျေးဇူးတင်တယ်ဟာလေလုယာဟောကျမတို့စင်တဲ့နေရာတည်တယ်မကိုတော့အမေတော်ရှိတယ်တော့ဖြစ်တယ်ကိုတော့ကိုကျေးဇူးတင်တယ်ဟာလေလုယာ
ကိုတော်ကိုယေရှုတင်တယ်ဟာလေလုကိုတော်ကိုယေရှုတင်တယ်ဒီငါတော်သမီးကိုတော်ကိုယေမန်စကိုကိုကြလေမတူပါစီတဲ့တရှင်တော်ကိုကိုတော်ကိုယေရှုတင်တယ်ဟာလေလုကိုတော်ကိုယေရှုတင်တယ်ဟာလေလုယာကိုတော်ရဲ့အတူပါစေခြင်းဟာကျမတို့အတွက်လိုအပ်ဆုံးဖြစ်တယ်အစီအတီးဆုံးဖြစ်တယ်တော်တမီတို့နဲ့အမေတာတို့ပါရှိတော်မူပါကိုတော်ကိုယေရှုတင်တယ်စီမန်ကိုကိုချက်လဲမှာတို့ပါရှိတဲ့အတွက်ကြောင့်ကိုတော်ကိုယေရှုတင်တယ်ကျန်စနေတဲ့အချင်းနာရီမှာလည်းကိုတော်အတူပါရှိတော်မူပါတော်တမီတို့ကိုစကားပြောတော်မူပါလိုအပ်တဲ့အရာကိုကိုတော်ဖွင့်ပြတော်မူပါကိုတော်ကိုယေရှုတင်တယ်အချင်းနာရီအလုံးစုံကိုကိုတော်ဟောလဲဟောနာတဲ့အခါမှာတပါတီတော်တာတော်ယေရှုခရစ်နဲ့နာမတော်ကိုမြည်ပူလန်စုတုံးစကအနန္တပါယမြန်စုံတော်ထောက်လာဖရာတခေအာမင်အာမင်အာမင်哈利路亚，哈利路亚，哈利路亚。ဒီကနေ့ကျမစွာနဲ့ပြန်လည်ဆုံတွေ့ခွင့်ပေးတဲ့ဖျားရှင်နာမတော်ကိုထူပဲချီးမွမ်းပါတယ်အာမင်ချီးမွမ်းကိုယ်ကိုချင်းကိုဦးဆောင်သွားတဲ့ worship တင်များကိုလည်းဖျားရှင်ကောင်းချီးပေးပါစေကျမတို့တပတ်တာလုံးဖျားရှင်ကကောင်းချီးပေးတယ်ဒီရမြတ်အတွက်ဖျားရှင်ကောင်းမြတ်ပါတယ်ဆိုပြီးတော့ဗောနော်ဖျားရှင်ကောင်းမြတ်ခြင်းအကြောင်းကိုကျမတို့ဝန်ခံကြွေးကြော်ရအောင်ဖျားရှင်ကောင်းမြတ်ပါတယ်ဆိုပြီးတော့3ချိန်အားလုံးစင်သင့်ဖြစ်ပြီလား။အော်အနောက်ဘက်ကခဏလေးဆောင်းရအောင်နော်။ထိုင်ကုန်စီနေတော့โอเคကျမတို့တူတကွကြွေးကြော်ရအောင်ဖျားရှင်ကောင်းမြတ်ပါတယ်3ချိန်1 2 3ဖျားရှင်ကောင်းမြတ်ပါတယ်ဖျားရှင်ကောင်းမြတ်ပါတယ်ဖျားရှင်ကောင်းမြတ်ပါတယ်အာမင်ဒီကနေ့ကျမတို့ကိုးကွယ်တဲ့ဖျားသခင်ကဖျားရှင်ကကောင်းမြတ်ယုံမကဘဲနဲ့ကျမတို့ယုံကြည်တဲ့အတိုင်းအလုံးလုံးတဲ့ဖျားသခင်ဖြစ်တယ်အာမင်ကျမတို့ဇုံမီလူမျိုးပေါ့နော်ကျမတို့ကြီးကြော်နေကြမဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာပြင်ဖြစ်စေသောဘုရားသခင်ကျမတို့ကြွေးကြော်ရအောင်ကိုရောကိုကျေးဇူးတင်တယ်ပေါ့နော်ကျမပြန်ပြောမယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်တွေမှာဖြစ်စေသောဘုရားသခင်ကိုရောကိုကျေးဇူးတင်တယ်3ချိန်ရမလား Okay 1 2 3မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာပြင်ဖြစ်စေသောဘုရားသခင်ကိုရောကိုကျေးဇူးတင်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာပင်ဖြစ်စေသောဘုရားသခင်ကိုရောကိုကျေးဇူးတင်တယ်မဖြစ်နိုင်သောအရာများမဖြစ်နိုင်သောအချိန်မှာပင်ဖြစ်စေသောဘုရားသခင်ကိုရောကိုကျေးဇူးတင်တယ်အာမင်ကျမတို့ဝန်ခံသလောက်ကျမတို့ပေါ်မှာဘုရားသခင်အလုံးလုံးမှာဖြစ်ပါတယ်အာမင်ဒီကနေ့မှာကျမတို့အတွက်ဖျားခင်အထူးပဲပို့ဆောင်ပေးတဲ့ဖျားခင်နှုတ်ကပတ်တော်ကိုဝင်ငါဖို့ရန်ဖျားသခင်ကအမြင့်နိုင်ငံကနေပို့ဆောင်တဲ့ဆရာခိုင်ကျေးဇူးပြုရမတရားပေးပါတချို့လူတွေအတွက်ပထမအချိန်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျေးဇူးပြုရဆရာမတရားပေးပါဘယ်လိုမျိုးဆရာကိုကောင်းချီးပေးမလဲဆိုလို့ရှိရင်ဆရာပေါ်မှာဖျားရှင်ဗိတ်တဲ့အသုံးပြုခြင်းတာရွက်တက်ရောက်ပါစေဆိုပြီးတော့ကျမတို့ဆရာကိုကောင်းချီးပေးရအောင်ပေါ့နော်ဘယ်လိုပြောမလဲဆရာပေါ်မှာဖျားသခင်ရဲ့ဗိတ်တဲ့အသုံးပြုခြင်းတာရွက်တက်ရောက်ပါစေโอเคရမယ်နော်โอเค1 2 3ဆရာပေါ်မှာဖျားရဲ့ဗိတ်တဲ့အသုံးပြုခြင်းတာရွက်တက်ရောက်ပါစေနောက်တစ်ခါဆရာပေါ်မှာဖျားရဲ့ဗိတ်တဲ့အသုံးပြုခြင်းတာရွေးတက်ရောက်ပါစေနောက်ဆုံးတစ်ခါဆရာပေါ်မှာဖျားရဲ့ဗိတ်တဲ့အသုံးပြုခြင်းတာရွေးတက်ရောက်ပါစေအာမင်ကျေးဇူးတင်တယ်ဆရာပြန်ထမ်းလို့ရပြီ
ဒီနေ့မှာဗောနော်မြန်မာစီစဉ်မှာမိတ်ဆွေအနေနဲ့ပထမအဆုံးချင်းတယောက်ချင်းဆိုတဲ့သူများရှိခဲ့လို့ရှိရင်ကျေးဇူးပြုရမတရက်ပေးပါမမိတ်ဆက်ခိုင်းမို့နော်ကျေးဇူးပြုမတရက်ပေးပါမရှိဘူးလားပထမအဆုံးချင်းဩကျေးဇူးပြုမတရက်ပေးပါမရှိဘူးနော်တကယ်နော်โอเคမရှိဘူးဆိုရင်လည်းဖျားရှင်နာမတော်ကိုချီးမွမ်းပါတယ်ဖျားခင်ရဲ့ကျေးဇူးတော်ကြောင့်မြန်မာစီစဉ်လေးချိန်မြောက်ပေါ့နော်ဖျားရှင်ကဒီကနေ့မှာပြန်လည်ပြီးတော့ပို့ဆောင်ပေးတာဖြစ်တယ်ထို့အတွက်ကြောင့်မိတ်ဆွေရဲ့တငယ်ချင်းများဇုံမျိုးလူမျိုးနားမလဲတဲ့တငယ်ချင်းများရှိခဲ့လို့ရှိရင်မိတ်ဆွေအနေနဲ့တငယ်ချင်းများကိုအပတ်တိုင်းအင်္ဂါနေ့တိုင်းဒီမှာပေါ့နော်ဖျားရှိခိုးဖို့ရန်ခေါ်ဖိတ်လို့ရပါတယ်လို့ဒီမျိုးခေါ်ဖိတ်ခြင်းအဖြစ်ကိုကဖျားရဲ့နှုတ်ကပတ်တော်ကိုမဝင်ငါတက်ရင်လဲပေါ့နော်အဲ့လိုမျိုးခေါ်ဖိတ်ခြင်းအဖြစ်ဖျားသခင်ကမိတ်ဆွေကိုပေါ့နော်အိုးငါအတွက်အလုပ်လုပ်တယ်ငါအတွက်တက်တေခံတယ်ဆိုပြီးတော့ဖျားကတတ်မှတ်ပေးမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့တငယ်ချင်းများကိုခေါ်လာကြရအောင်အာမင်ဖျားရှင်အရောက်စီတိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေခုချိန်မှာဖျားခင်နိုင်ငံတော်အတွက်ပါဝင်ရမယ့်အချိန်ဖြစ်ပါတယ်အလူတော်ငွေများကိုစက်ကပ်ပေးဖို့ရန်အတွက်ကျေးဇူးပြု၍အဝေးကြီးကနေလာရောက်တယ်ပေါ့နော်နားထောင်ဒီနေ့နားထောင်ကအလူတော်ငွေများကိုစက်ကပ်ပေးပါအလူတော်ငွေများကိုကောက်ခံပေးဖို့ရန်ဘယ်သူလဲဆိုရင်ဝိုင်းဝုံလည်းအဝေးကြီးကနေလာတယ်နော်ဝိုင်းဝုံနဲ့ဘယ်သူဖြစ်မလဲဆိုရင်ကင်ဘွိုင်ဝိုင်းဝုံနဲ့ကင်ဘွိုင်ကျေးဇူးပြုရကောက်ခံပေးပါအလူတော်ငွေများကောက်ခံနေစင်မှာဖျက်ခင်ကုံတော်ကိုချီးမွမ်းဖို့ရန်အတွက်ညီမငယ်ဝုံဟွိကိုအချိန်ပေးချင်ပါတယ်အားလုံးလည်းခုတ်တီးပြီးတော့ကြိုဆိုရအောင်ဟယ်လိုသိရတာဝမ်းသာပါတယ်နော်အရာလာပချက်တယ်လို့ပြောချင်ပါတယ်ကဲလူစက်ကရအောင်နော်ဆရာမရှိတော့ဘူးနော်ဟာလေလုယာကိုတော်ကြီးဦးတဲ့ဒီနေ့သားသမီးများပြီးထားတဲ့ကိုတော်လူငွေတို့ကြီးဦးတော်ကိုချီးမွမ်းတယ်ဒီတုံးတဲ့နေရာမှာသရှင်တော်ခွင့်တော်ဗိတ်သိပြီးမဆာပါကြီးဦးတဲ့ကိုတော်ဖျားရောက်ရှိတိုင်းပေါ်မှာလည်းကိုတော်ကောင်းကြီးခန်းဆောင်ခွင့်ပြပါမြေကြောင့်ယေရှုနာမနဲ့လူငွေများကိုစက်ကဆုတောင်းအနံပါတယ်ဖျားသခင်အာမင် Hallelujah. Hallelujah. ဒီနေ့ဖျားရှင်ရဲ့ဂုဏ်တော်ကိုချီးမွမ်းနိုင်ဖို့ရအတွက်ကျမ်းမာခြင်းခွင့်ပေးတဲ့ဖျားရှင်ရဲ့နာမကိုတာ၍ဘုန်းကြီးပါစေဂုဏ်တော်ချီးမွမ်းခွင့်ပေးတဲ့ဆရာဆရာမများနဲ့ကောင်းဆောင်များကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်မအမြင့်မားမိခဲလို့ဆိုတဲ့တခြင်းလေးနဲ့ဖျားရှင်ဂုဏ်တော်ကိုချီးမွမ်းခြင်းပါတယ် သူ
ရှင်ပြန်လာချိန်မှာဘယ်သူဟာသူ့အတွက်ရည်တည်နောက်ဆုံးတော့နေရဟာရောက်လို့နေသူတို့ကိုမုန်းစေနေတာနေမွေးခင်ဤမိပေါ်ချင်လေသူများကိုတော့ထမ်းဆက်ကမှသာမူလမမနာချမ်းနေနေချမ်းလေးနဲ့ကိုတော့ကိုလက်ခံတဲ့ထောင်တော့မကလူတွေများရဲ့လေမှာသူတို့ရှင်ကိုပြေရှာကြပြီလေဝါကတိုင်းမှာတချင်သူတွေသာများလူတွေတွေမြင်စေခံရပြီ ထောင်ပေါင်းမကလူတွေများရဲ့လေမှာဘုရောရှင်ကိုပြေရှာကြပြီလေဝါကတိုင်းမှာတချင်သူတွေသာများလူတွေတွေမြင်စေခံရပြီ ထောင်ပေါင်းမကလူတွေများရဲ့လေမှာဘုရောရှင်ကိုပြေရှာကြပြီလေဝါကတိုင်းမှာတချင်သူတွေသာများလူတွေတွေမြင်စေခံရပြီ သူများရဲ့တမရဲအလူငွေတော်အဖြစ်ပါဝင်သွားတဲ့အရောက်စီတိုင်းတော်လကောင်တည်ဆိုသွားတဲ့ညီမငယ်ပေါ်ဖျားရှင်ကောင်းချီးပေးပါစေအခုချိန်မှာနှုတ်ကပတ်တော်ကိုကြားနာရမယ့်အချိန်ဖြစ်ပါတယ်အားလုံးမတည့်ရလျက်ဖျားခင်နှုတ်ကပတ်တော်နဲ့ဝင်ငါမဲ့ဆရာကိုလက်ခုပ်တီးလက်ကြိုဆိုရအောင် ဟယ်လိုချီစုတင်နေအားလုံးထိုင်လို့ရပါပြီโอเคဘေးနာမိတ်ဆွေပြောပါဦးဒီနေ့တင်နဲ့တူထိုင်ရတာရန်ဝမ်းတာတယ်လို့ပြုံးလေးပြောပါနော်ပြုံးလေးပြောပါကျွန်တော်တို့ဖခင်သားသမီးတွေဖြစ်တယ်ဟာလေလုယာမထိုက်မတန်တော့ညာလဲထိုက်တန်တော့အခွင့်ကိုရရှိတော့ကျွန်တော်တို့ special number တွေဖြစ်တယ်ဟာလေလုယာနောက်တစ်ချိန်ပြောပါတင်နဲ့ထိုင်ရတာဒီနေ့အရန်ကိုကုန်ယူတာပဲလို့ဟေးအော်ဘီကျေးဇူးတင်တယ်ဒီနေ့မှာကျွန်တော်ကိုအခုလိုမျိုးကျမ်းမာခြင်းကိုပေးတဲ့ဘုရားရှင်ကိုရှေးစွာချီးမွမ်းတယ်ဒုတိယအနေနဲ့ကျွန်တော်ကိုအခုလိုမျိုးနှုတ်ကပတ်တော်ဝင်ငါဖို့ရန်အတွက်အချိန်ကိုပြင်ဆင်ပေးတဲ့တင်းဦးဆရာမစာရွေးဓမ္မဆရာမများအသင်းသူအသင်းသားများအားလုံးပေါ်မှာကျွန်တော်ကျေးဇူးတင်တဲ့အကြောင်းပနာမနဲ့ပြောခြင်းနဲ့အရောက်စီတိုင်းကိုဘုရားရှင်ဆက်လက်ပြီးကောင်းချီးပေးပါစေအထူးသဖြင့်ဒီအသင်းတော်ကိုမလေးရှားနိုင်ငံတော်ကြီးမှာဘုရားတခင်အထူး special ကောင်းချီးပေးပါစေဟာလေလုယာဆိုတော့ကျွန်တော်တို့ဒီချိန်နဲ့ဆိုဒီနေ့ကဒုတိယချိန်ဖြစ်တယ်ကျွန်တော်နေ့လည်တစ်ချိန်ကျွန်တော်နှုတ်ကပတ်တော်ဝင်ရတယ်အခုနဲ့ဆိုကျွန်တော်ဒုတိယအချိန်ဖြစ်တယ်နှုတ်ကပတ်တော်ဝင်ရတာကျွန်တော်အရန်ကိုခြေနှပ်ပါတယ်အရန်လည်းပျော်ပါတယ်
အားကြောင့်မလဲကျွန်တော်ဆရာတွေကိုပူစားတယ်ဆရာလို့တရားဟောဆရာရှေ့များများချိန်ပေးပါလို့ကျွန်တော်နှုတ်ကပတ်တော်ဝင်ငါရတာအယမ်းပျော်ပါတယ်ဆိုတဲ့အကြောင်းကျွန်တော်ပြောချင်တာဖြစ်တယ်ဒီနေ့ကျွန်တော်ဒီနေ့ရောက်ရှိလာရတဲ့အကြောင်းရင်းလေးကျွန်တော်နည်းနည်းပြောချင်တယ်ပြီးခဲ့တဲ့ကျွန်တော် January လ18ရက်နေ့ကကျွန်တော်ရန်ကုန်မှာကျွန်တော် General Council ကနေ license သွားယူတော့ကျွန်တော် February လ22ရက်မှာကျွန်တော်BC Min ယူဖို့ရှိတယ်ဆိုတော့ဒီကြားထဲမှာ25 26ရက်လောက်အချိန်ရှိတဲ့ခါမှာကျွန်တော်ဆူတောင်းတယ်ကိုရောကလေးမျိုးပဲပြန်မလားဒါမှမဟုတ်ရင်ဒီရန်ကုန်မှာကျွန်တော်အိမ်ဝင်ကလေးဆက်ပြီးတော့လုပ်မလားဆိုကျွန်တော်ဆူတောင်းတော့မလေးဗီဇာတင်ဖို့ကျွန်တော်နှလုံးသားထဲမှာဖြစ်ပေါ်လာတဲ့ခါမှာမလေးဗီဇာတင်လိုက်တယ်ဘုရားရှင်ကျေးဇူးတော်ကြောင့်မလေးဗီဇာတင်တဲ့နေ့မှာပဲမလေးကနေကျွန်တော်ဒီနှစ်တကူတရုတ်နှစ်တကူအတွင်းကိုကျွန်တော်ဆီမီနာပေးဖို့နှစ်နေရာနဲ့ကလာတဲ့ခါမှာကျွန်တော်ဗီဇာတင်လိုက်တော့အဲ့ဒီဗီဇာကဖြစ်ချင်တော့ multiple visa ရသွားတယ်ကျွန်တော်6လတိတိကျွန်တော်လောလောလတ်လတ်နေလို့ရတာပေါ့နော်ဒါပဲမနေပါဘူးလို့ကျွန်တော် February လ19ရက်နေ့ပြန်มาပါလို့နော်ဆိုတော့ဖျားလို့တော့ရှိရင်ကျွန်တော်နောက်များမှာပြန်ပြီးတော့ကျွန်တော်တို့သွေးစုံမှာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်ပြောခြင်းနဲ့ဆိုတော့အများကြီးကျွန်တော်မပြောတော့ဘဲနဲ့နှုတ်ကပတ်တော်ထဲမှာတခါတည်းဝင်ရအောင်နော်ဒီနေ့ကျေးဇူးတင်တဲ့အကြောင်းနဲ့ပြောခြင်းနဲ့ဒီနေ့ဆမဘုံဝိနေလဲကျွန်တော်ကျွန်တော်တို့အမှုတော်မှာပါဝင်ခွင့်ရတယ်ဒီမှာ artist တွေအများကြီးတွေ့ရတယ် drum တီးတဲ့ပုံကိုဆိုရင်ကျွန်တော်မှတ်မြုံမလားမသိဘူးကျွန်တော်တငယ်ချင်းဖြစ်တဲ့ကျွန်တော်တာဟာမှာကျွန်တော်တုံးပြီးဘယ်မှာလဲမသိ okay ကျေးဇူးတင်တယ်ဖျားရှင်ကောင်းချီးပေးပါစေပြီးတော့အခုကျွန်တော်တဲတဲ့နေရာကကျွန်တော်ဆရာဘောဖြစ်တယ်ဆရာဘောဆိုတာကကျွန်တော်တို့မြန်မာပြည်အမိမြန်မာပြည်မှာကျွန်တော်အထူးသဖြင့်ကျွန်တော်အိန္ဒိယပြည်မှာကျွန်တော်ချင်းပြည်မှာကျွန်တော်အမှုတော်ဆောင်တဲ့ကျွန်တော်ရဲ့ရဲဘော်ရဲဘက်ဖြစ်တယ်အင်မတန်နှိမ့်ချတဲ့ကျွန်တော်တို့ဇုံမီလူမျိုးတဲ့ artist ကောင်းတူဖြစ်တယ်တကယ်နှိမ့်ချပါတယ်အမှန်ကသူက10ရန်ចောင်းစီယာမဟုတ်ပဲနဲ့10ရန်ចောင်းအုပ်ချစ်မဲ့တယောက်ပါဒါပေမဲ့နှိမ့်ချစွာနဲ့ကျွန်တော်ကိုအကောင်းဆုံးအဝတ်ပြုပြီးတော့ဒီခေါက်လဲမကြမ်းပါပဲလဲကျွန်တော်သွားတဲ့နေရာတိုင်းကိုသူအစေခံပြီးတော့လိုက်ပါပေးတဲ့ဆရာဘွိုးတော်လည်းကျေးဇူးတင်တယ်ကျွန်တော်တကယ်ချင်းခိုင်နိုးဆရာခိုင်နိုးတို့မှာစာရွက်အများကြီးပြောမယ်ဆိုရင်ပြောလို့ကုန်ပါပေါ့နော်ကျွန်တော်အများကြီးသိဆုံးခွင့်ရတယ်ပြီးတော့ဒီအသင်းတော်ကဝိညာဉ်ရေးရမှာပြောမယ်ဆိုရင်ကျွန်တော်အင်မတန်လွတ်လပ်တဲ့နေရာအင်မတန်မှကျွန်တော်ရဲ့ဝိညာဉ်ပျော်မွေ့တဲ့နေရာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်လည်းနောက်ဆုံးအနေနဲ့ပြောခြင်းနဲ့အရောက်စီတိုင်းတို့ဖျားရှင်ကောင်းချီးပေးပါစေဆိုတော့2025ခုနှစ်မှာဒီ ZSC အသင်းတော်အတွက်ဘာဝင် ZSC ရဲ့အသင်းတော်အတွက်ဝေါနားလည်မယ်လို့ယုံကြည်ပါတယ်ZSC ရဲ့အသင်းတော်အတွက်ကျွန်တော်ကိုရောဘာဝင်ငါရမလဲကျွန်တော်စဉ်းစားရင်းနဲ့ကျွန်တော်နှလုံးသားထဲမှာနှုတ်ကပတ်တော်အများကြီးပေါ်လာတာပေါ့နော်ဒီ iPad ထဲမှာတော့ကျွန်တော်နှုတ်ကပတ်တော်စုပေါင်းကျွန်တော်200ကျော်ကျွန်တော်စုထားတာရှိတယ်ဒါပေမဲ့ဒီကြွားလာမုံနော်ကျွန်တော်ပြောချင်တာပါလဲဆိုတော့ကျွန်တော်နှလုံးသားထဲမှာဒီအသိတော်အတွက်ပေါ်လာတဲ့နှုတ်ကပတ်တော်အများကြီးရှိတယ်ဒီကြားထဲမှာမှကျွန်တော်ဒီနေ့လေကားမှာတည်ရင်နဲ့ဖျားရှင်ကဒီအသိတော်ကိုအချက်3ချက်နဲ့ကျွန်တော်အတက်တာကိုအသုံးပြုပြီးတော့စကားပြောခြင်းနဲ့ဆိုတဲ့အကြောင်းကိုကျွန်တော်တဲကွယ်သိတဲ့ခါမှာကျွန်တော်ဒီနေ့ဒီအကြောင်းအရာလေးနဲ့ကျွန်တော်ပြောခြင်းနဲ့ဟုတ်ပြီ PowerPoint လေးစင်ပြင်ကျွန်တော် PowerPoint လေးလုပ်ပေးပါโอเคဒီသင်္ဘောကိုတွေ့ဘူးကြလားမသိဟုတ်ပြီဒီနေ့နှုတ်ကပတ်တော်ကျွန်တော်2025အတွက်ခြေလာမြန်ဆိုတဲ့ကျွန်တော်ခေါင်းစဉ်လေးပေးမယ်ကျွန်တော်ကြိုတင်ပေးထားတာမဟုတ်ဘဲနဲ့ခုနကျွန်တော်ဖျားဖော်ပြတယ်လို့ကျွန်တော်ပေးလိုက်တာဖြစ်တယ်နည်းနည်းလေးမလှတာကျွန်တော် contact မကောင်းတာရှိရင်ကျွန်တော်အကောင်းဆုံးပြန်လည်ပြီးတော့ကိုယ့်အနေကိုပြန်ညှိကြပါလို့2025အတွက်ခြေလာမြန်ဆိုတဲ့အထဲမှာနံပါတ်1မဝါချွားနဲ့ဒီနေ့ဇက်စီအသင်းတော်ကျွန်တော်တို့2025ခုနှစ်မှာ2024ခုနှစ်ထက်တာ၍ဖျားနဲ့တုတ်ထီဖို့ဖျားရဲ့ကောင်းမြတ်ကြောင်းကိုတာ၍ခံစားဖို့ရန်အတွက်နံပါတ်1ဘာလိုအပ်တယ်လဲဆိုတော့မဝါကြွားနဲ့ပြောပါဦးမဝါကြွားနဲ့လို့နောက်တစ်ချိန်ပြောပါဦးနောက်တစ်ချိန်ပြောပါဦးကျွန်တော်ဆာလန်ဆရာကြီးတို့ပြောတယ်ကိုတော့လောကရဲ့မမြဲတဲ့စီးစိမ်ဥစ္စာကားတဲ့ကိုတော်နဲ့ဝေးကွာဖို့ဆိုရင်တဲ့အဲ့ဒီစီးစိမ်ဥစ္စာကအကုန်လုံးကိုဖယ်ရှားပြလိုက်ပါတဲ့ဒါပေမဲ့မလေးမှာရှိတဲ့ဇုံမီးတွေကကျွန်တော်တို့ဖျားကိုကျွန်တော်တို့ဝင်ငွေ1000-2000နဲ့မလဲနိုင်ဘူးဒီနေ့ဖျားရှင်တစ်တော်စကားပြောခြင်းနဲ့တင့်ကိုတိုးထီပါစေကျွန်တော်ပြောခြင်းနဲ့လက်ရှိအခြေအနေမှာတေဟာလစာမကောင်းတဲ့သူတယောက်ဖြစ်ကောင်းဖြစ်လိမ့်မယ်
လာစာကောင်းတဲ့လူလည်းဖြစ်ကောင်းဖြစ်လိုက်မယ်ဒါပေမဲ့ကျွန်တော်ပြောချင်တာအဲ့ဒီလာစာဆိုတဲ့အရာထက်ဖျားရှင်ကိုနံပါတ်1ထားပါမဝါကြွားပါနဲ့ဟာလေလုယာနှုတ်ကပတ်တော်ဒီလိုပြောထားတယ် sorry တချင်းဆရာဒီလိုပြောတာကျေးဇူးကျွန်တော် keyboard လေးတစ်ချက်လောက်ကူညီပေးလို့ရမလားကဲပြီးတစ်ချက်လောက်ကူညီပေးပါဝေါဇစီအတဲ့တော့ကိုရီးယားမင်းသားတွေပေါ်တယ်ကိုရီးယားမင်းသမီးတွေလည်းပေါ်တယ်ဒါမဲ့ဇုံမီမင်းသမီးတွေမှာချောတာမှန်တကတစ်ချက်လောက်ကျွန်တော် F လေးလုပ်ပေးစမ်းမအောင်ညီလေးkeyboard လေးကျွန်တော်အစိုးရနေနဲ့တားသွဲတော့လေတချင်းမတော်ပြီမဲ့တချင်းဝါဒနာပါလာတယ်ဆိုနေလောက်ကျွန်တော်ဆိုကြည့်ရအောင်မမြဲတဲ့စီစိန်ဥစ္စာပကာဒနာကိုရောကမတွေ့အောင်ဖုံးလွှမ်းထားရင်ရုပ်သိမ်းလိုက်ပါအရာခတ်သိမ်းမမြဲတဲ့စီစိန်ဒီလောကအရာတွေကတဲ့ကိုရောနဲ့ဝေးကွာဖို့ဆိုရင်တဲ့ဒီလောကအောင်မြင်ခြင်းကိုရေးချရေးမှစ၍လောကအရာတွေအကုန်လုံးဖယ်ရှားပေးပါတဲ့ဒီနေ့ဆက်စီအသိန်းတော်ထိုကဲ့သို့သောတတ်တည်မျိုးမွေးနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေဟာလေလုယာအဲ့ဒါကြောင့်မလို့ကျွန်တော်တို့ထိုဖရားနဲ့ကျွန်တော်တာ၍နီးကပ်ဖို့ရန်အတွက်မဝါကြွားနဲ့ကျွန်တော်တို့စုံမီလူမျိုးတွေခဏခဏအသိန်းကွဲတယ်ခဏခဏမိသားစုရန်ဖြစ်တယ်စကားများတယ်လေများချမ်းမှာအစင်မပြေမှုတွေဖြစ်တယ်အမှန်တကယ်ဒါဘာကြောင့်လဲဆိုဝါကြွားတဲ့နှလုံးသားရှိလို့ဖြစ်တယ်ဟာလေလုယာဘုရားရှင်အရောက်တဲ့စကားပြောပါစေဒီနေ့ကျွန်တော်တို့အထူးသဖြင့်ယုံကြည်သူတွေအသက်တာမှာမိသားစုမှာတင်းတော်မှာငွေရေးချေးရင်းနဲ့ရှိလာပြီဆိုဝါကြွားလာတယ်ဝါကြွားလာတဲ့ခါမှာကျွန်တော်တို့ဖျားလူတွေကိုကျွန်တော်တို့မကြောက်မရွံ့စစ်ဆန်လာတယ်ဖျားလူတွေကိုကြိုက်ရင်နေရာဖယ်ပလိုက်တယ်ဖျားလူကိုကြိုက်ရင်ဆွဲလိုက်တယ်ဒါကအမှန်တကယ်သူ့ရဲ့အခြေခံသဘောတရားကဝါကြွားလို့ဖြစ်တယ်ဒီနေ့ကျွန်တော်စေတနာနဲ့ပြောမရစေဇက်စီအတင်းတော်များမဝါကြွားကြပါနဲ့တကယ်ကောင်းကြီးမင်္ဂလာစစ်မှန်တဲ့ကောင်းကြီးရရှိဖို့ရန်အတွက်မဝါကြွားပါနဲ့လို့ကျွန်တော်ပြောခြင်းတယ်ဟာလေလုယာဒီမှာတိုက်တဲ့တင်းမော်ကြီးဖြစ်တယ်ကျွန်တော်မြင်ဘူးတဲ့ကြားဘူးတဲ့လူကျွန်တော်လက်ထောင်ပေးကြပါဦးလက်ထောင်ပေးကြပါဦးမြင်လေးဟုတ်ပြီအများသောပြင်မြင်ဘူးတဲ့တိုက်တဲ့တင်းမော်ဖြစ်တယ်ကျွန်တော်1912ခုနှစ်မှာကျွန်တော်ဒီတင်းမော်ကြီးကျွန်တော်တည်ဆောက်တယ်စုစုပေါင်းခရီးတယ်2200စီးနှင်းလိုက်ပါတယ်တင်းမော်ကြီးဖြစ်တယ်နော်ဆိုတော့ဆက်လက်ပြီးကြည့်အောင်ဒီတင်းမော်ရဲ့ engineer ဘယ်သူလဲဆိုတော့ Joseph Bell ဖြစ်တယ်ဒီပုဂ္ဂိုလ်ဟာအင်မတန်ပညာရှိသလောက်ဝါကြွားတဲ့ပုဂ္ဂိုလ်ဖြစ်တယ်သူဘယ်လိုစဉ်းစားလဲငါတီဆောက်ထားတဲ့ဒီ Titanic တင်းမော်ကအကောင်းဆုံးတန်ဝါရီအကောင်းဆုံးပညာရှင်တွေနဲ့တီဆောက်ထားတာဖြစ်တဲ့အတွက်ကြောင့်တဲ့ယေရှုကောင်းကင်ကနေကြွလာပြီးတော့ဒီတင်းမော်ကိုဖြစ်စီအောင်မဖြစ်စီနိုင်ဘူးဆိုပြီးသူဝါကြွားတယ်နံပါတ်1ချက်နံပါတ်2ချက်ဒီမှာတစ်ချက်လေးကြည့်အောင်ဟုတ်ပြီဒီမှာအတက်ကယ်လေးတေးသေးလေးတွေတွေ့ကြလားတွေ့တယ်နော်ဆိုတော့ဒီသင်းမောပေါ်မှာစုစုပေါင်းခရီးတွေက2000နဲ့မှ200စီးနေလိုက်ပါတာဖြစ်တယ်2200စီးနေလိုက်ပါတဲ့သင်းမောအတွက်သူပြုတ်လောက်တဲ့အတက်ကယ်လေးက12စင်းနဲ့ပြုတ်လောက်တာ12စင်းဒါပါကြောင့်လေစဉ်းစားစရာဖြစ်လာတယ်အဲ့ဒါတယောက်ကမေးတော့ဘာလို့ဒီ2200လောက်စီးတဲ့သင်းမောပေါ်မှာအသက်ကလေး12စင်းမဲ့ထားတာလဲလို့ပြောတော့ငါတီဆောက်ထားတဲ့ဒီသင်းမောကဘယ်သူပဲဝဘယ်ဖျားပဲဆင်းပြီးတော့ဖြစ်စီဒီသင်းမောဟာမပစ္စည်းဘူးဆိုပြီးတော့ဝါကြွားတဲ့နှလုံးသားနဲ့ပြန်ပြီးတော့တုံ့ပြန်လိုက်တယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲနံပါတ်1ဒီသင်းမောဟာပထမဆုံး experience ဖြစ်တဲ့ပထမဆုံးခီးစဉ်မှာရေခဲတောင်ကိုတိုက်မိပြီးတော့ဘာဖြစ်သွားလဲရေထဲကိုမြုပ်သွားတယ်ဒီနေ့ဝါကြွားခြင်းဆိုတာခရီးမရှိဘူးဟာလေလုယာကျွန်တော်ဆုံးပြီလို့ပြောဆို give us a second မဝါကြွားတဲ့ဟာလေလုယာလောကမှာဘယ်သူတွေနဲ့ဆက်ဆံရတာအခက်ခဲဆုံးလဲဆိုတော့ဝါကြွားတဲ့လူတွေနဲ့ဆက်ဆံရတာအခက်ခဲဆုံးတချို့ဆုံးပြီလူမျိုးတွေကလေတချို့ကအဲ့ဒီ
ဥပမာအဖြစ်ကျွန်တော်တကယ်ပညာရှိတယောက်ကဝါကြွားတဲ့ခါမှာသူ့ရဲ့ပညာတရားတော့ဝါကြွားတာတော့မှလေတားခံရခက်တာဒါပေမဲ့ဇုံမီလူမျိုးတွေကမရှိတာကိုဝါကြွားတတ်ကြတယ်မတတ်တာလည်းဝါကြွားတတ်ကြတယ်ဘေးနာမိတ်ဆွေပြောပါဦးသူ့ကိုပြောတာမဟုတ်ဘူးသူများကိုပြောတာလို့ပြောပါဦးကျွန်တော်တို့ကဂီတာခီ၄ခီလောက်တီးတတ်လာရင်လေပလင်ပေါ်တက်ချင်လာတယ်ကျေးဇူးတော်ကြောင့်စီအသိန်းတော်အမှုပညာရှင်အာတိစတော်များများဖျားပိတ်တိတ်တဲ့ကောင်းကြီးပေးတယ်ဒါပေမဲ့ကျွန်တော်သွားတဲ့နေရာတော်တော်များများမှာနည်းနည်းလေးတီးတတ်လာရင်လေအမှန်တကယ်တော့ငါတို့ဂီတာအမှုပညာသမားတွေကလေအဲ့ပုံစံခဏခဏပေါက်တာအမှန်ကဒါဘာအခြေခံသဘောတရားကိုပြောလဲဆိုဝါကြွားခြင်းကိုပြောတာဖြစ်တယ်ဒီနှလုံးသားနဲ့ခရီးပြုတ်တဲ့လူပုဂ္ဂိုလ်တစုံတစ်ယောက်ဟာဘယ်တော့မှခရီးကိုအဝေးမသွားနိုင်ဘူးအဲ့တော့ကျွန်တော်ဒီနေ့ပြောချင်တယ်သင်2025ခုနှစ်မှာဖယားနဲ့အတူလျှောက်လန်းပြီးတော့အောင်မြင်တဲ့အသက်တာအောင်မြင်တဲ့မိသားစုတာယာတဲ့နှလုံးဘဝကိုပိုင်ဆိုင်ဖို့ရန်အတွက်မဝါကြွားနဲ့လို့နံပါတ်1ချက်ကျွန်တော်ပြောချင်တယ်ဘေးနာမိတ်ဆွေပြောပါဦးနံပါတ်1ချက်မဝါကြွားရဘူးလို့ပြောပါဦးဟေးအာမင်အကြောင်းရှင်ဖျားရှင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တမင်လည်းပြန်သွားရအောင်ဒီမှာမဝါကြွားနဲ့ဆိုတဲ့အချက်အောက်ကနေကျွန်တော်တို့ဗာပြောခြင်းလဲဆိုတော့မကြောက်နဲ့ဗာလဲမကြောက်နဲ့ပြောပါဦးဆိုရင်ချင်မရှိနဲ့ငါသားဘုံတော်ကလုံးဆုံးငါ baby ငါကိုယ်သာယုံကြည်လေငါပြုတော်အမှုတော်တဲ့ကြည်တော်မူတော်ပြုမိကတိတော်မဲ့စင်ဒီလေဇုံမီဗာရှင်မှာလောင်ပေမကန်ကတာအိုကျွန်တော်တို့တချင်းနဲ့တော့ဆိုတယ်ဒါပေမဲ့လက်တွေ့မှာအမြဲတမ်းအကြောက်ဆုံးကဇုံမီခရီးယာနေဖြစ်တယ်စတန်ခါတော့တီးကြလားမသိ even ဂီဒွန်ထွန်ကျွန်တော်ရဲ့ဆရာကြီးဖြစ်တယ်ကျွန်တော်တို့အရင်ချစ်ဆရာကောင်းတဲ့ဆရာကြီးပါနည်းနည်းဖဲ့လိုက်မှသူ့ကိုသူကအဟောတာကောင်းတာတတိနေတဲ့ဆရာကျွန်တော်ကဖျားချီးဆိုတော့ကြောင့်ကျွန်တော်ကိုဗစ်ဖြစ်တယ်ကျွန်တော်မနာဘူးအဝင်္ဂလိပ်ခရုစိတ်ကျွန်တော်ထွက်တယ်ကိုဗစ်ပြီးတော့ဘာဖြစ်လဲကိုစစ်ဖြစ်လာတယ်ကျွန်တော်မနာဘူးဆိုတော့တည်းသူကသွေးမှုကိုသူကခရုစိတ်လုံးမှာကျွန်တော်ကသူကအိန္ဒိယနိုင်ငံငိုင်ဆိုလို့ကျွန်တော်သွားမှာဆိုတော့သူကစဉ်းစားတယ်တဲ့။အိုးတိုင်းငင်းပြစ်တယ်လို့ကြားတယ်တဲ့။ဒါပေမဲ့PS ခိုင်လေသူအိန္ဒိယသွားမယ်လို့ငါကြားတယ်။ဒီကောင်ကတော့အကြောက်လည်းမရှိဘူးဆိုတော့ကောင်သွားကိုသွားလိမ့်မယ်။ဆိုတော့ငါဖုန်းဆက်လိုက်တာတဲ့။မင်းသွားမှလားဆိုကျွန်တော်သွားမှာဆရာလို့။အဲ့ဒါဆိုရင်တိုင်းငင်းမှာပြစ်နေတယ်လို့ကြားတယ်လို့မင်းဘယ်လိုလုပ်မလဲကျွန်တော်တော့သွားမှာပဲလို့တလန်းမပေါက်ရင်ကျွန်တော်နောက်တလန်းရှာမယ်ပြင်ကျွန်တော်သွားမယ်ကျွန်တော်ပြောလိုက်တယ်။အဲ့ဒါနဲ့ဆရာကျွန်တော်အဲ့ဆိုရင်မင်းသွားလို့ရငါ့ကိုချစ်ချင်းအကြောင်းကြားပါဖုန်းဆက်ပါငါလည်းတက်လာမယ်တဲ့ဆရာအဲ့ဒါကျွန်တော်သွားတယ်ဖျားရှင်ကျေးဇူးတော်ကြောင့်ကျွန်တော်တို့တနတ်တန်တွေတော့ကြားတယ်ဒါပေမဲ့ကျွန်တော်တို့တိတိဖြစ်ကိုမကွေဘဲနဲ့ကျွန်တော်ဖလန်ဖြစ်ကိုတန်းသွားပြီးတော့မော်ဘမ်လိုင်းကနေကျွန်တော်တိတိမျိုးပေါက်ဖို့ကျွန်တော်တန်းပြေးသွားတယ်ဖျားကျေးဇူးတော်ကြောင့်ကျွန်တော်တိုင်းညွန့်ကြော်သွားတယ်အဲ့ဒါကျွန်တော်စော်လေးမြောက်တော့ဖုန်းကမြည်လာတယ်ဟယ်လိုကိုင်လိုက်တော့အေး PS ခိုင်လားဟုတ်ကဲ့你那多少亚啦？多少亚的？表演呢？把起来，风来个表多的，是表露面的。俺那只能多少亚的，所以提到只能表来的，是皮大的只能嘛表面来。俺那多得啦啦，只能多少亚的时候，皮只能多得啦了，但那点都公平的啦，多来叫，干嘛个单呢？多来个莫边皮个呢皮啦啦，弟弟要到只能表啦。哎，你把皮弄哪路嘛表啦嘞？ဒီလောက်စစ်ဖြစ်နေတာလို့ကျွန်တော်ငေါ့တာတော့ဖုန်းနဲ့ဆရာစစ်ဖြစ်လာမဖြစ်လာလို့မမေးတာတွားလို့ရလားမရလားမမေးတာလို့ဒီနေ့ကျွန်တော်ယုံကြည်သူတွေကျွန်တော်ပြောခြင်းတယ်သင်ဟာအရာခတ်သိန်းကိုဖန်ဆင်းပြီးတော့အရာခတ်သိန်းကိုကြိုက်တယ်လို့လက်ပြောင်းနိုင်တဲ့ဖျားကိုပိုင်ဆိုင်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်မကြောက်နဲ့လို့ကျွန်တော်ပြောခြင်းတယ်ဟာလေလုယာဘေးနာမိတ်ဆွေပြောပါဦးမကြောက်နဲ့လို့ပြောပါဦးလုံးဝမကြောက်ပါနဲ့လို့ဘာဖြစ်လို့လဲဆိုဘုရားသခင်တင်တဲ့သူရှိတယ်လို့ဟေး
ကျွန်တော်အားလုံးတစ်ခေါက်ဒီဖျားရှိမရအောင်ဟဲ့လေဟာလေလုယာယေရှုပြုပြီးကျွန်တော်နောက်ကနေလိုက်ဆိုပေးကြပါတရားဟောကျမ်းအခန်းကြီး31အပိုင်းငယ်8တိတ်ရှိမှာထာဝရဘုရားသည်ကိုယ်တိုင်ကြွ၍တင်နဲ့ရှိတော်မူလိမ့်မည်တင်ကိုစွန့်တော်မမူတည်ထားတော်မမူမစိုးရိမ်နဲ့စိတ်မပြတ်နဲ့ဣသရေလမျိုးအမျိုးသားပေါင်းတို့ရှိမှာပြောဆို၏ဖတ်ကြားတော်ရဲ့နှုတ်ကပတ်တော်ဖြင့်တိမိသားစုဖျားရှင်ကောင်းချီးပေးပါစေ။တင်းရတဲ့တော်ဖျားရှင်ကောင်းချီးပေးပါစေ။နောက်တစ်ချိန်လက်ခုပ်တီးလဲအောင်လဲဖျောက်ချီးပါမအောင်။ Hey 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 Hallelujah မဖြစ်နိုင်သောအရာများမဖြစ်နိုင်သောချိန်မှာကျေးဇူးတော်ဖယားကိုကွယ် Oh hallelujah တန်နိုင်တော်ရာများ Hey ရှင်နိုင်ပြီအာမင်ကျွန်တော်တို့ကိုးကွယ်တဲ့ဖယားထိုဖယားနော်ထိုဖယား hallelujahလောကကြီးကမတတ်နိုင်တော့ဘူးဆိုတဲ့အကြောင်းတရားတွေဖြစ်ပေါ်လာတဲ့အခါမှာကျွန်တော်တို့ဖခင်ကအကောင်းဆုံးကိုပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်။ဟာလေလုယာလောကကြီးကမချမ်းသာတော့ဘူးလို့ဆိုတဲ့အခါမှာအကောင်းဆုံးတော့တာမာခြင်းနဲ့ချမ်းသာစေနိုင်တဲ့ဖခင်ရှင်ဖြစ်တယ်။ကျွန်တော်တို့ပိုင်ဆိုင်တဲ့ကိုးကွယ်တဲ့ဖခင်ထိုဖခင်ဖြစ်တယ်။ဟာလေလုယာအဲ့ဒါကြောင့်မလို့ကျွန်တော်ပြောခြင်းနဲ့မကြောက်နဲ့ဒီနေ့ကျွန်တော်တို့ဖခင်ရှင်တင်းနဲ့သူပါရှိတာဖြစ်တယ်။ဟုတ်ပြီဒီပုဂ္ဂိုလ်ကဘယ်သူလဲဆိုတော့ကျွန်တော်တို့သင်္ဘောရဲ့ captain Edward Smith ဒီပုဂ္ဂိုလ်ကနည်းနည်းလေးအခုနဆရာထုံးကိုပြောလို့နည်းနည်းတက်တိနေတယ်ထင်တယ်ဟုတ်ပြီခုနသင်္ဘောလေးတစ်ချက်ပြန်ကြည့်မယ်ဒီကိုထယ်လေးကိုကြည့်ကြပါဦးဒီသင်္ဘောကဒီသူ့ရဲ့ကိုထယ်ကသင်္ဘောရဲ့လိုအပ်တဲ့အပိုင်းအစလိုအပ်တဲ့ပမာဏနဲ့ကျွန်တော်တန်ချေတန်ဝါတွေနဲ့တို့ပြုလုပ်ထားတာဖြစ်တယ်ဒါပေမဲ့ဒီနေရာလေးကိုကျွန်တော်ကြည့်စေခြင်းနဲ့ဒီနေရာလေးဒီကခေါင်းပိုင်းလို့ကျွန်တော်ကြည့်စေခြင်းနဲ့ဒီနေရာကသူတို့ဘယ်လိုအထူးမမှန်ထားတယ်လဲဆိုရင်တကယ်လို့ဒီသင်္ဘောရဲ့ဥကောင်းနဲ့တစုံတစ်ခုနဲ့တိုက်မိခဲ့ရင်အဲ့ဒီဥကောင်းကခံနိုင်ရရှိအောင်အထူးပြုလို့မမှန်ထားတဲ့ဥကောင်းတမဏိဖြစ်တယ်ကျွန်တော်ပြောချင်တော့နားလည်ကြလားမသိအဲ့ဒီသင်္ဘောရဲ့ဒီရှေ့ပိုင်းကလေကျန်တဲ့ကိုထယ်တွေနဲ့မတူဘဲနဲ့အထူးပြုလို့မွမ်းမံထားတဲ့ကိုထယ်ဖြစ်တယ်ခေါင်းပိုင်းကဒါပေမဲ့ဒီသင်္ဘောနစ်မြုပ်တဲ့ခါမှာပညာရှင်တွေကဘယ်လိုသုံးသပ်တယ်လဲဆိုတော့သင်္ဘောရှေ့ထဲမှာမြုပ်ရတဲ့အကြောင်းအရင်းကတဲ့သင်္ဘောကပတင်ကကြောက်အားလန့်အားနဲ့ရေခဲတောင်ကိုတိုက်မိတော့မယ့်ခါမှာတအားကြောက်တဲ့ခါမှာမိပါမလားဆိုပြီးသင်္ဘောကိုကွိတ်ချလိုက်တဲ့ခါမှာတဲ့အဲ့ဒီသင်္ဘောရဲ့ဒီဘေးနဲ့ရေခဲတောင်ကချစ်မိပြီးတော့တဲ့ရေတွေကသင်္ဘောရဲ့ကိုယ်ထဲဝင်တာများလို့သင်္ဘောကရေထဲကိုနစ်မြုပ်ရတာဖြစ်တယ်တဲ့ဒါပေမဲ့အဲ့ဒီသင်္ဘောကပတိန်သာဒီဦးကောင်းပိုင်းနဲ့တတိရှိနဲ့အဲ့ဒီရေခဲတောင်ကိုတိုက်ပစ်လိုက်မယ်ဆိုရင်တဲ့သင်္ဘောကဘာမှဖြစ်เสียအကြောင်းမရှိဘူးတဲ့အရောက်စီတိုင်းဘုရားရှင်စကားပြောပါစေကျွန်တော်တို့ကလေတခါတလေကျအကြောက်တရားကအရန်လွမ်းမိုးတဲ့ခါမှာကျွန်တော်တို့ဘာဖြစ်မလဲမသိငါဒါလို့ရင်ဘာဖြစ်မလဲမသိငါဒီလိုပြောရင်ဘာဖြစ်မလဲမသိဘာဖြစ်တာလဲအကြောက်တရားကလွမ်းမိုးတာဒီနေ့မလေးရှားမှာရှိတော့ကျွန်တော်ညီကောင်မောင်နှမနဲ့ကျွန်တော်အားပေးခြင်းတယ်ဆုတောင်းမှာဖခင်နဲ့ရှောက်လာမှာမကြောက်ပါနဲ့နောက်တစ်ချိန်ကျွန်တော်ပြောတယ်မကြောက်ပါနဲ့တတိရှိလုပ်ပါတတိရှိပြောပါတတိရှိစွန့်စားပါလို့ကျွန်တော်ပြောခြင်းတယ်ဟာလေလုယာလောကမှာသူတပားပိုင်ဆိုင်တဲ့အရာသူတပားအောင်မြင်တဲ့နယ်ပယ်ဟာကျွန်တော်တို့နဲ့မသက်ဆိုင်ဘူးဆိုတဲ့အကြောင်းတစ်စုံတစ်ခုမှမရှိဘူးသူတပားအတွက်ဘုရားကောင်းချီးဖြစ်စေတယ်ဆိုကိုယ့်တို့လည်းကောင်းချီးဖြစ်နိုင်တယ်ဆိုတာယုံကြည်ထားပါမကြောက်ပါနဲ့သင်နဲ့ဘုရားသခင်အတူပါရှိတာဖြစ်တယ်ဟာလေလုယာဒါမဲ့ဒီညမှာနည်းနည်းလေးချွန်းချက်လေးတော့ရှိတယ်
ဘာလဲဆိုတော့တခါတလေကျွန်တော်တို့ပြုလုပ်တဲ့အရာတခါတလေကျွန်တော်လှုပ်ဆောင်တဲ့အရာတွေကဘာဖြစ်တယ်လဲဆိုတော့ကျွန်တော်တို့မှန်းထားတာနဲ့ဖြစ်လာတဲ့အရာကတလွဲဖြစ်တတ်တယ်ကျွန်တော်စိုင်းဒီဇိုင်းတစ်ချင်းလို့ကမှန်ချက်နဲ့နန်းထွက်မကင်နိုင်ဘူးဆိုတာရှိတယ်ဒီလိုအချိန်နေမျိုးတွေ့ကြုံတဲ့အခါမှာကျွန်တော်အားပေးခြင်းနဲ့ဒါကဘုရားသခင်ကတင့်ကိုအကောင်းဆုံးပဲ့ကိုင်နေတယ်လို့ယုံကြည်ထားပါကျွန်တော်တက်တေးလေးတစ်ခုခံခြင်းနဲ့ကျွန်တော်2023ခုနှစ်မှာ sorry ဟုတ်တယ်2023ခုနှစ်တုန်းကကျွန်တော်ဖလမ်းမှာလူမျိုးပေါင်းစုံတင်တန်းပေးဖို့ကဲတင်ချင်းတင်တန်းပေးဖို့ကျွန်တော်ခေါ်တယ်ပြင်တယ်ဆိုတော့ကျွန်တော်တက်ဖို့လုပ်တယ်အဲ့အချိန်မှာတိုင်းငင်းပဲတက်လို့မရတော့ကျွန်တော်နှစ်ချောင်းဘက်ကနေကျွန်တော်တက်စေတယ်နှစ်ချောင်းအကျော်ကျွန်တော်နှစ်ချောင်းအကျော်ကျွန်တော်ဝေဘူးလာမြို့အသက်မှာကျွန်တော်ဆူတောင်းခိုင်းတာကားဆရာဆူတောင်းပေးပါဦးဆိုတော့ကျွန်တော်လည်းဆူတောင်းတယ်ကိုရောဒီနေ့သားတို့စီးမဲ့ကားကိုကောင်းချီးပေးပါနံပါတ်1ဘိန်းကိုလည်းမပေါက်စေနဲ့နော်ကိုရောနံပါတ်2ခီးတဲ့တွေကိုလည်းမအန်စေပါနဲ့မပင်ပန်းပါစေနဲ့ကျွန်တော်ဆူတောင်းတယ်ကျေးဇူးတော်ကြောင့်ကျွန်တော်တို့ထွက်တာမကြောက်ကျွန်တော်နောက်မှာစီးတဲ့ခီးတဲ့တချို့ကဖြစ်လာတာဒုတိယချက်ကျွန်တော်တော်တော်လေးရှက်ကွဲသွားလဲပါလေခုနကကျွန်တော်ဆူတောင်းတော့လေကိုရောကားဘိတ်ကိုမပေါက်ခိုင်းပါနဲ့ကျွန်တော်တောင်းခဲ့တာလေဖြစ်ချင်တော့နိုင်ဝက်တော်မကြာသေးကျွန်တော်ဆူတောင်းတာကားဘိတ်ကပေါက်တော့တာဟာတော်တော်လေးတော့ကျွန်တော်ရှက်သွားတယ်ဒါပေမဲ့ကျွန်တော်တို့ကားဘိတ်လဲနေတဲ့အချိန်မှာကျွန်တော်ကားဘိတ်ကိုလဲနေတဲ့အချိန်မှာရွှေလွန်ပြင်ကားတစ်စီးကကျွန်တော်တို့ကားကိုကြော်တက်သွားတယ်ကားကြော်တက်သွားတော့ကျွန်တော်ကားဘိတ်ကိုတတ်တယ်ပြင်ပြီးလို့ကျွန်တော်တို့ခရီးပြန်စပြုတ်တဲ့ခါမှာပါတဲ့ဆိုရဲရွာအကျော်လေးမှာအခုနကျွန်တော်တို့ကိုကြော်တက်သွားတဲ့ကားကမိုင်းနေမိပြီးတော့ကားအောက်ပိုင်းအားလုံးကျွေမွာသွားတာဒီနေ့ကျွန်တော်ပြောချင်တယ်လက်ရှိမှာတင်ဆူတောင်းနေတော့အရာတချို့ကဒါမှမဟုတ်တင်တောင်းတနေတော့အရာတချို့ကတင်မန်းထားတာတင်မျောလင်ထားတာတဲ့လုံးဝပြောင်းပြန်ကွဲလွှဲနေတဲ့အရာတချို့ရှိလိမ့်မယ်ဒီအရာဟာမကြတော့မယ့်ချိန်မှာတင်ဟာဖျားကိုအကောင်းဆုံးပြန်လဲချီးမွမ်းလာဖို့ဖြစ်တယ်ဖျားကိုပြန်လဲချီးမွမ်းလာဖို့ဖြစ်လာမှာဖြစ်တယ်ဖျားကဘယ်တော့မှမမာဘူးနော်ကျွန်တော်ပြောချင်တယ်ပတ်စံခေငယ်လို့ဖျားကလုံးဝမမာတဲ့ဖျားဖြစ်တယ်အရာတစ်ခုချင်းစီတိုင်းကိုတိကြကြနဲ့အမားအရွေးမရှိဘဲနဲ့ကျွန်တော်တို့အသက်ကောင်းဆုံးပြင်ဆင်ပေးတဲ့ဖျားဖြစ်တယ်အားကြောင့်ကျွန်တော်ကောင်းစင်လေးတစ်ခုဖြည့်ချင်တယ်ဖျားမမာဘူးဟာလေလုယာပြောပါဦးဘေးနာမိတ်ဆွေဖျားမမာဘူးလို့ဟာလေလုယာအဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့ ZCA မလေးရှားကျွန်တော်မှာခြင်းတယ်2025ခုနှစ်မှာဖျားနဲ့ရှောက်လမ်းမှာမဝါချွားပါနဲ့တတိရှိနဲ့ရှေ့ခရီးကိုရှောက်လမ်းမှာလို့ကျွန်တော်အားပေးခြင်းတယ်လက်ခုပ်တီးပြီးဖျားချီးမွမ်းရအောင်ဟာလေလုယာโอเคနောက်ဆုံးတစ်ချက်လေးကျွန်တော်ကြည့်သွားမယ်နောက်ဆုံးဆိုတော့ ဆိုတော့အဲ့ဒီနောက်ဆုံးချက်လေးမတွားခင်မှာကျွန်တော်ဇာရိတပိုင်းဆိုင်တဲ့နေရာနဲ့လေးကျွန်တော်ကြည့်ချင်ပြောချင်တယ်ဟုတ်ပြီတင်မောကရေထဲမှာနစ်မြုပ်တဲ့ခါမှာတဲ့တင်မောနဲ့9မိုင်ဝေးတဲ့တနေရာမှာတင်မောနစ်မြုပ်မဲ့ဖြစ်တော့အဲ့ဒီတိုက်တက်တင်မောရဲ့ကပတင်ကကောင်းကင်ကို emergency မီးပစ်လိုက်တာတနက်ကိုပစ်လိုက်တာအဲ့ဒါ9မိုင်အကွာမှာဒီတင်မောတစီရဒီတင်မောတော့အတိအကျမဟုတ်နော်တင်မောတစီရတွေ့တယ်ဆိုတော့တင်မောကပတင်ကအဲ့ဒီ emergency မီးပြစ်လွတ်လိုက်တဲ့နေရာကိုရေတာမှာတင်ချတဲ့မြေပုံနဲ့ချီးတဲ့အခါမှာသူ့ရဲ့ငယ်သားတွေကိုပြောတယ်ဟိုမှာတင်မောတစီတော့တော်တော်ဒုက္ခရောက်နေပြီဒါပေမဲ့ဒီတင်မောရှိတဲ့နေရာကအင်မတန်အန္တရာယ်ရှိတဲ့နေရာဖြစ်တယ်ငါတို့တွားရင်ငါတို့လည်းဆုံးရှုံးမှုဖြစ်နိုင်တဲ့အတွက်ကြောင့်ငါတို့တော့မတွားတော့ဘူးဆိုပြီးတော့ဥပိ္ပခပြုပြီးတော့တင်မောကtennis တင်မောထားခဲ့ပြီးတော့အဝေးဆုံးကိုထွက်သွားတယ်ဒီနေရာမှာဇာရိတကိုပြောချင်တာဖြစ်တယ်ဇာရိတဒီနေ့မလေးရှားမှာရှိသောယုံကြည်သူညီကောင်မောင်နှမများအထူးဖြင့်အသင်းသူတင်သားများတယောက်နဲ့တယောက်ကိုညီရိုင်းပင်းဖို့ဘုရားအလိုတော်ရှိတာဖြစ်တယ်ကျမ်းမာနေတဲ့ချိန်မှာချမ်းသာနေတဲ့ချိန်မှာတင်တကိုယ်ရဲ့တင်တယောက်ထဲကောင်းကြီးခံစားဖို့မဟုတ်ဘဲနဲ့တင်မိသားစုတင်အသင်းတော်တင်ပတ်ဝန်းကျင်အတွက်ဘုရားကတင့်ကိုကောင်းချီးပေးစေချင်တာဖြစ်တယ်ဟာလေလုယာအရောက်စီတဲ့ဘုရားရှင်စကားပြောပါစေနောက်တင်မောတစီရတွေ့ပြန်တယ်တဲ့ဒီတင်မောကမိုင်90အကွာဝေးကနေတွေ့တဲ့ခါမှာတဲ့ဒီတင်မောလည်းခုနတင်မောနဲ့အလားတူပဲအဲ့ဒီ
တင်မောတိုက်တဲ့တင်မောရှိတဲ့နေရာကိုသူကမြေပုံလေးနဲ့ရေဓာလေးနဲ့ကြီးလိုက်တဲ့ခါမှာအဲ့ဒီတင်မောရှိတဲ့နေရာကတော်တော်အနေများတာပဲငါတို့တွားရင်ငါတို့လည်းဆုံးရှုံးမှုဖြစ်နိုင်တယ်ဒါပေမဲ့ငါတို့တွားတော့မတွားရဲဘူးဒါပေမဲ့ဒီတင်မောတော့ငါတို့ဆူတောင်းပေးရအောင်ဆိုပြီးဆူတောင်းပေးတယ်အခုနပုတ်ကိုထက်တော့နည်းနည်းလေးအစင်မြင့်သွားပြီစင်မြင့်သွားပြီဒါပေမဲ့ဒါက perfect မဟုတ်ဘူးနော် perfect မဟုတ်ဘူးအရောက်စီရန်ဖျားရှင်စကားပြောပါစေဟုတ်ပြီနောက်တင်မောတစီကတွေ့တယ်အဲ့ဒီတင်မောကတွေ့တဲ့ခါမှာတင်မောကတင်ကချီလိုက်တယ်ဟာဟောမ emergency မိတလုံးလွတ်လိုက်တယ်အမြန်ကြီးကြစမ်းမအောင်ဆိုရှည်တာနဲ့ကျွန်တော်မြေပုံမှာကြီးလိုက်တဲ့ခါမှာဟာဒီတင်မောကဒုက္ခရောက်နေပြီငါတို့ကတွားမကယ်ရင်ဒီတင်မောကလုံးဝအသက်ဆုံးရှုံးမှုတွေဖြစ်နိုင်တယ်ဆိုပြီးတော့မိုင်90ကနေဒီတင်မောတစီကတိုက်တင်းနစ်တင်မောတွားကယ်တဲ့ခါမှာဖျားချေးစုတော့ပြောမလားတိုက်တင်းနစ်တင်မော2200ထဲကနေမှလူပေါင်း800ကျော်ကိုဒီတင်မောကပြန်ကယ်လို့ပေးနိုင်တယ်ဇာရိတာဒီနေ့ဇုံမီလူမျိုးတွေဇာရိတာရှိအောင်ကျွန်တော်ဘသူတေးငါတေးမှရင်ပြီးတော့ဆိုတဲ့နှလုံးသားတွေဖယ်ရအောင်ဟာလေလုယာငါရရင်ကောင်းငါရန်တော်ပြီငါပိုက်ဝမ်တော်ပြီငါစင်ပြင်းတော်ပြီဆိုတဲ့နှလုံးသားတွေဖယ်ရမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဖျားရှိတော်တဲ့ယုံကြည်သူတွေဖြစ်တယ်ပတ်ဆက်နေတဲ့ဟိဟာလေလုယာဒါကြောင့်ကျွန်တော်တို့ဇာရိတာတွေကျွန်တော်ပြင်ဆင်ရမယ်ဇာရိတာတွေပြန်ပြင်ဆင်ရမယ်မလေးရှားဇာရိတာတွေကျွန်တော်ပြန်ပြင်ဆင်ရမယ် online ပေါ်မှာနိုင်ငံရေးကြောက်ကျွန်တော်တို့တွေးတာတဲ့ဖြစ်တဲ့ဇုံမီတွေစကားများတာလေကျွန်တော်ရက်တန်းကရက်တော့မယ်ဟာလေလုယာကျွန်တော်တို့ကိုးကွယ်တာဖျားတဆူတဲ့ဖြစ်တယ်ဇာရိတာလေးတွေပြန်လဲပြင်ဆင်ဖို့အရောက်စီတိုင်းမလေးမှာရှိသောယုံကြည်သူမိသားစုရောက်စီတဲ့ဖျားရှင်စကားပြောပါစေကျွန်တော်တခါတလေကြံလေ line ပေါ်မှာអော်နေတဲ့ပုံကိုယ်တွေကိုကျွန်တော်ဒီလိုပြောခြင်းတယ်မင်းတို့ line မှာអော်နေတဲ့ပုံကိုယ်တွေမြန်မာပြည်အခုဖြစ်နေတဲ့ငါတို့နေတဲ့နေရာမှာ2ည3ညလောက်လာနေကြည့်စမ်းမအောင်ကျွန်တော်ပြောခြင်းတယ်ဒီနေ့ကျွန်တော်ပြောခြင်းတယ်တကယ်ဇာရိတဂရဝတရားရှိမယ်ဆိုရင် line ပေါ်မှာငါអော်လို့ရတာပဲဆိုပြီးတော့អော်စရာအကြောင်းမရှိဘူးလောက်ဆရာတစ်ခုပဲရှိတယ်နံပါတ်1ဆူတောင်းပေးရမယ်နံပါတ်2ငွေရေးချင်းနဲ့ပံ့ပိုးရမယ်ဒီအရာပဲကျွန်တော်လှုပ်ဆောင်နိုင်တာရှိတာကျွန်တော်မလိုအပ်တဲ့အရာတွေနဲ့ကျွန်တော်တို့မပွားကြဆိုနေနည်းနည်းလောက်ရှိကြရအောင်ဟာလေလုယာဟုတ်ပြီဒီသင်္ဘောနောက်ဆုံးတဲ့ဆရာတွားကယ်တဲ့ခါမှာဘာဖြစ်တယ်လဲဆိုတော့လူပေါင်း800ကျော်ကိုဒီသင်္ဘောအဖြစ်ဘုရားသခင်ကလွတ်မြောက်ရတဲ့အခွင့်ကိုပေးတယ်ဒီနေ့အဲ့ဒီလိုပဲဒီနေ့သင်တာဘုရားကိုတကယ်အမှန်တကယ်ပိုင်ဆိုင်ထားပြီးတော့ဘုရားနဲ့အတူရှောက်လာတဲ့ပုဂ္ဂိုလ်ဆိုရင်သင်ပတ်ဝန်းကျင်ကိုလည်းသင်စာနာထောက်ထားတဲ့နှလုံးသားရှိလာမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့အဓမ္မဆရာတွေဒုက္ခခံနေတဲ့ခါမှာတွားကူညီတတ်လာမယ်ပတ်ဝန်းကျင်မှာကျွန်တော်တို့အခက်အခဲဖြစ်နေတဲ့လူတွေတွေ့တဲ့ခါမှာသင်ဟာမနေနိုင်မဲနဲ့သူတို့တွားပြီးတော့အကူအညီပေးတတ်တော့သူဖြစ်လာမယ်ဒါဟာကျွန်တော်တို့ယုံကြည်သူတယောက်ရဲ့ရှိထိုက်တဲ့အသက်တာဖြစ်တယ်ဟာလေလုယာကျွန်တော်အားလုံးလက်ခုပ်တီးဖျောက်ချီးမရအောင်ဟေးဟုတ်ပြီတတိယချက်နေနဲ့အကောင်းဆုံးတမိုင်းကိုရေးထိုးပါအခုနကျွန်တော်ပြောနေတဲ့ຢာတွေလဲတမိုင်းကြောင်ကျွန်တော်ရေးထိုးနေပြီဖြစ်တယ်ဒါပေမဲ့ကျွန်တော်ညီကုန်းချုံမယ်အကောင်းဆုံးတမိုင်းကိုရေးထိုးပါဒီမှာလူပုဂ္ဂိုလ်တဦးနဲ့ကျွန်တော်မိတ်ဆက်ချင်တယ်ဒီပုဂ္ဂိုလ်မြင်မှုကြလားမသိဟိုဆိုနိုဆိုတဲ့ပုဂ္ဂိုလ်ကြားဘူးကြလားဒီပုဂ္ဂိုလ်ကလေရုပ်နဲ့တူတယ်သူကဒီပုဂ္ဂိုလ်ကဘယ်လိုဖြစ်လဲဆိုတော့သူကဂျပန်လူမျိုးဖြစ်တယ်အင်္ဂလန်ဒီဂျပန်လူမျိုးကအင်္ဂလန်မှာတွားပြီးတော့အင်ဂျင်နီယာသင်တန်းတက်နေတဲ့အင်ဂျင်နီယာကျောင်းသားဖြစ်တယ်ဆိုတော့သူကဘာလုပ်တယ်လဲဆိုတော့တိုက်တနစ်တင်ဘောရဲ့ပထမဆုံးခီးစဉ်မှာလိုက်ပါခြင်းတဲ့အတွက်ကြောင့်သူမှရှိစုမဲစုငွေလေးနဲ့တိုက်တနစ်တင်ဘောမှာသူကအငယ်ရန်ခုံတန်းကိုတော့ဝယ်ပြီးတော့သူစီးနေလိုက်ပါလာတယ်အဲ့ဒါသူကတိုက်တနစ်တင်ဘောနစ်နေပြီသူကတင်ဘောထဲမှာဘာဖြစ်နေလဲဆိုတော့သူကအိတ်နေတာအပေါ်မှာ
လူတွေပြာရခန့်နေတာလူတွေရှုပ်ရှက်ခန့်နေတာဒါပေမဲ့ तू ကတင်မောထဲမှာအိမ်နေတာအဲ့နဲ့တင်မောလောက်သားတူကလာပြီးတော့ဟိုဆွန်တို့နိုးလိုက်တယ်ဟေးထထထထထမတင်မောနေတော့မယ်မင်းဘာလုပ်နေလဲထအဲ့ကမန်ကတန်ထားလိုက်တော့ဒီပုဂ္ဂိုလ်ကဘာဖြစ်လဲဆိုတော့တတိအမတန်နဲတဲ့လူဖြစ်တယ်အမတန်တတိနဲတဲ့လူဖြစ်တယ်တေချာနားထောင်မှာကျွန်တော်တရားဟောတာပြီးတော့မယ်အမတန်ရေးကြီးတဲ့ပန်းရောက်လာပြီတတိနဲတော့ဘာဖြစ်လဲဆိုတော့တေရမှာရမ်းကြောက်တယ် तू ကဒီပုဂ္ဂိုလ်ကတေရမှာရမ်းကြောက်တယ်အဲ့ဒါနဲ့ तू ပါလုပ်လဲဆိုတော့တေမောရှုပ်ထွက်တဲ့ခါမှာလူတွေကပြာရခတ်နေတာတွေ့တော့ကြောက်လာတယ်ဒူးတွေတုံလာတယ်အဲ့ဒီချိန်မှာအသက်ကယ်လေးတစည်းကအဲ့ဒီအသက်ကယ်လေးကိုဦးစီးတဲ့တင်မောသားကဘာပြောလဲဆိုတော့ဒီအသက်ကယ်လေးမှာတဲ့နောက်ထပ်အမျိုးသမီးနှစ်ဦးတက်ခွင့်ရမယ်အဲ့ဒီအမျိုးသမီးနှစ်ဦးဟာတက်ချီပိုင်းကိုဦးစားပေးမယ်နံပါတ်1တက်ချီပိုင်းမရှိရင်တက်လက်ပိုင်းအမျိုးသမီးကိုဦးစားပေးမယ်ဆိုတော့အချောင်းကိုအော်ဟစ်ပြီးတော့ပြောတဲ့အခါမှာဒီဟိုဆိုနုံကဘာလုပ်တယ်လဲဘာလုပ်တယ်ထင်လဲတင်မောထဲကိုဝင်ပြီးတော့အခန်းတစ်ခန်းတဲ့ကမန်းကတန်းဝင်ပြီးနှခမ်းနေဆိုးတယ်မိကလိမ့်လိုက်တယ်မင်းကလေးလိုပြင်ဆင်လိုက်တယ်အဲ့ဒီအသက်ကလေးမှာကမင်းကလေးဥစားပေးမယ်ဆိုတော့ तू ကမင်းကလေးလိုဟန်ဆောင်တော့တာလေဘာလို့တေရမှာကြောက်တဲ့ခါမှာဆိုတော့ကျွန်တော်ပြောချင်တာပါလေသူ့ရဲ့အမှန်တကယ်အနေအထားအမှန်တကယ်ဘဝကိုဖုံးကွယ်ပြီးတော့အသက်ကလေးပေါ်မှာတက်ဖို့ကြိုးစားတယ်ဒီနေ့မလေးရှားမှာရှိသောယုံကြည်သူညီကောင်မောင်တို့များတင်းရဲ့အရှိကိုအရှိတိုင်းကိုကြိုက်တဲ့ဘုရားရှင်ဖြစ်တယ်။ဟန်ဆောင်ခြင်းကိုမုန်းတဲ့ဘုရားဖြစ်တယ်။ဟာလေလုယာ။ဒီနေ့အရှိကိုရှိတိုင်းဘုရားကိုကိုးစားတတ်သောယုံကြည်သူများဖြစ်နိုင်ဖို့အရောက်စီတိုင်းဘုရားရှင်ကောင်းချီးပေးပါစေ။လက်ခုပ်တီးပြတီးပြုကြရအောင်။ဟာလေလုယာ။အတူချုံပြောရင်ဒီလွတ်သွားတယ်။လွတ်သွားတဲ့အခါမှာဂျပန်ပြည်မှာသူ့ကိုတကယ်ဟီးရိုးတယောက်လိုတင်စားကြတာဟာတကယ်ဟီးရိုးဟိုဆိုနိုဆိုပြီးတော့ဂျပန်လူမျိုးတွေအရန်ကုန်ယူကြတာတနေ့ကျတော့ကျွန်တော်တို့ဒီမှာဖတ်ဖူးကြလားမသိကျွန်တော်စောက်ဖတ်ဖူးတဲ့ဆရာကြီးနန္ဒမိတ်ဆိုတာကျွန်တော်စာရေးဆရာကြီးဖြစ်တယ်အဲ့ဒီပုံကိုလည်းသူကအသိမောထဲမှာပါလာတာအခုတော့အသက်ကယ်လေးနဲ့800ကျော်လွတ်တဲ့ထဲမှာအဲ့ဒီစာရေးဆရာနန္ဒမိတ်လည်းပါသွားတာဆိုတော့အဲ့စာရေးဆရာနန္ဒမိတ်ကိုအင်တာဗျူးလုပ်တဲ့ခါမှာစာရေးဆရာဘယ်လိုပြောတယ်လဲဆိုတော့အဲ့ဒီသင်္ဘောနစ်တော့မယ်ဖြစ်တဲ့ချိန်မှာတဲ့နစ်တော့မယ်ဖြစ်တဲ့ချိန်မှာဂျပန်လူမျိုးတအူးကတဲ့ကြောက်လွန်းလို့ယောက်ျားတန်နဲ့မိန်းကလေးဟန်ဆောင်ပြီးတော့အသက်လွတ်မြောက်ဖို့မိန်းကလေးလိုပြင်ဆင်ပြီးတော့အသက်ကလေးပေါ်စီးတယ်ဆိုတဲ့အကြောင်းကိုတကဘာလုံးကြားအောင်ပြောတဲ့ခါမှာအဲ့ဒီတိုက်တင်းစ်တင်ဘောပေါ်မှာစီးတဲ့လူအားလုံးထဲမှာဂျပန်လူမျိုးကတယောက်တည်းရှိတာဖြစ်တယ်အဲ့ဒါဟိုဆိုနိုရဲ့အလိန်တွေဟိုဆိုနိုရဲ့သူ့ရဲ့ညာထားတဲ့အရာတွေအားလုံးကတကယ်ကိုပေါ်သွားတာပေါ့ဗျာနော်ပေါ်သွားတော့ဂျပန်လူမျိုးတွေအရန်ဒေါသထွက်တာအဲ့ဒီခေတ်တုန်းကကျွန်တော်ဆာမူရိုင်းခေတ်ဖြစ်တယ်ဆာမူရိုင်းလူမျိုးတွေဆာမူရိုင်းတိုင်းသမားတွေခေတ်ဖြစ်တယ်အဲ့ဒါဂျပန်လူမျိုးဆာမူရိုင်းတွေကဟေးဟိုဆိုနိုမင်းကိုမင်းအသေးခံမလားအကိုကိုတတ်သိမလားငါတို့လာတိုက်ရမလားဆိုပြီးတော့ဟိုဆိုနိုစာပို့လိုက်တယ်ကဲကျွန်တော်ဒီနေ့မှာမေးချင်တယ်တေဖို့ကြောက်လို့မိန်းကလေးဟန်ဆောင်တဲ့ပုဂ္ဂိုလ်ကကိုတတ်သိရဲပါမလားမတတ်သိရဲဘူးနောက်ဆုံးကြတော့ဘာဖြစ်လဲဟိုဆိုနိုကထွက်ပြေးတယ်ဒီနေ့အချိန်ဒီဟိုဆိုနိုဘယ်နေရာမှာရောက်တယ်ဆိုတော့လမ်းအစနာကလုံးဝပျောက်သွားတာဖြစ်တယ်ဒါပေမဲ့ဟိုဆိုနိုပျောက်သွားပြီမဲ့မပျောက်သွားတာကဘာလဲဆိုတော့ဟိုဆိုနိုရဲ့တမိုင်းဖြစ်တယ်တမိုင်းချောင်းပျောက်မသွားဘူးအရောက်စီတဲ့ဘုရားရှင်ကောင်းစကားပြောပါစေအခုလက်ရှိဂျပန်ပြည်မှာမူလာတန်းကလေးတွေကိုဘာသာဘယ်လိုစာတင်ရိုးတစ်ခုမှာဘာတင်ခိုင်းတယ်လဲဆိုတော့ never hosono never hosono ဆိုပြီးတော့တင်ညွှန်းမှာထည့်ပေးတယ်ဒီနေ့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ယုံကြည်သူအသက်တာမှာကျွန်တော်တမိုင်းချောင်းရေးဆွဲနေတဲ့သူများဖြစ်တယ်တင်ဒီနေ့တင့်တမိုင်းကိုဘယ်လိုရေးဆွဲမလဲကျွန်တော်တမိုင်းချောင်းကိုကျွန်တော်ဘယ်လိုရေးဆွဲမလဲလွတ်လပ်နဲ့ကျွန်တော်ရွေးချယ်ရမယ့်အရာဖြစ်တယ်ဒါပေမဲ့ကိုရွေးချယ်တဲ့အရာကဘယ်တော့မှပျောက်မသွားတော့မယ့်တမိုင်းချောင်းဖြစ်တယ်အဲဒါကြောင့်မလို့ကျွန်တော်မလေးရှားဇက်စီရဲ့အသင်းတော်အကောင်းဆုံးတမိုင်းကိုရေးထိုးရအောင်ဟာလေလုယာလိုင်းပေါ်မှာတ
တနေ့ကုန်တနေ့ခန့်အော်နေတဲ့တမိုင်းချောင်းကိုရေးထိုးမလားအရက်သေးစားတောက်စားမှုရတဲ့တမိုင်းချောင်းကိုရေးထိုးမလားအမှုတော်ဆောင်တယောက်ဖြစ်ပါလက်နဲ့ဖယားတဲ့ငွေရေးချေရဲ့လောကအရာတွေကိုတတ်မှတ်တဲ့တမိုင်းချောင်းကိုရေးထိုးမလားတာရမီအတွက်အကောင်းဆုံးအသက်ရှင်ဖို့ဖယားအလိုတော်ရှိတာဖြစ်ပါလက်နဲ့တာရမီအတွက်အမြဲတမ်းဖောက်ပြန်နေတဲ့အဖေအမေတယောက်ရဲ့တမိုင်းချောင်းကိုရေးထိုးမလားဒီနေ့ကျွန်တော်တို့တမိုင်းချောင်းကိုကျွန်တော်တို့ကိုယ်တိုင်ရေးထိုးဖို့ဖယားသခင်ကလွတ်လပ်စွာ freedom ပေးထားတာဖြစ်တယ် hallelujah အားကြောင့်လို့ကျွန်တော်ဒေသနာကိုကျွန်တော်ညီကုန်းချုပ်မယ်ကျွန်တော်တို့ဖယားနဲ့သူလျှောက်လာမှာမဝါကြွားပါနဲ့မကြောက်ပါနဲ့အကောင်းဆုံးတမိုင်းချောင်းကိုရေးထိုးကြရအောင်လို့ကျွန်တော်ဒီနေ့နှုတ်ကပတ်တော်အပြည့်ရောက်စီတိုင်းကိုဝင်ငါချင်တာဖြစ်တယ် hallelujah အရောက်စီတိုင်းဖျားရှင်စကားပြောပါစေကျွန်တော်ပြန်တွေးဖို့မသေးကြတဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ညမှာဆုတောင်းခြင်းအစီအစဉ်လေးနဲ့အနေငယ်ယူခြင်းနဲ့2025ခုနှစ်မှာငါဟာတမိုင်းချောင်းအတက်ကိုရေးထိုးတော့သူဖြစ်ဖို့ဒီနေ့မှာငါခြေလမ်းတက်ကိုငါပြုတ်အစခြင်းနဲ့ဆိုရဲဆုံးဖြတ်ချက် commitment ရှိတယ်ဆိုရင်ရှိတဲ့နေရာနဲ့ပတ်ဝန်းကျင်ကိုမချိပါနဲ့ဂျေဇုပြုတ်ပြီးတော့ထလာပါကျွန်တော်အားလုံးဖျားရှိမှကျွန်တော်ဝန်ခံဆက်ကကြရအောင်တင်ရှိတဲ့နေရာကနေထွက်ခဲ့ပါ2025ခုနှစ်မှာမပြုတ်ဘူးတော့အမှုတဲ့မကြုံဘူးတော့အမှုတဲ့မခံစားဘူးတော့ကောင်းရှိတဲ့ငါရှောက်လန်းခြင်းနဲ့အမှုတဲ့ခြေလန်းတဲ့ကိုငါရှောက်လန်းခြင်းနဲ့ဆိုတဲ့နှလုံးသားမျိုးရှိရင်တင်ရှိတဲ့နေရာကနေမကြောက်မရွှေမဲနဲ့ရှေ့ကိုလာခဲ့ပါဒီနေ့ဘုရားရှင်ကတင့်ကိုအမှုတဲ့ပြုစေမှာဖြစ်တယ်မကြောက်ပါနဲ့ပတ်ဝန်းကျင်ကိုကြည့်ပါနဲ့ပတ်ဝန်းကျင်ကိုခဏမိတ်ထားပါဘုရားရှင်တင်တဲ့သူရှိတာဖြစ်တယ်ပတ်ဝန်းကျင်ကိုမိတ်ထားပါပတ်ဝန်းကျင်ကိုမိတ်ထားပါ hallelujah hallelujah oh rama mama mama hiya la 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 oh ကျွန်တော်တကားဖွင့်ထားပါတယ်အမြန်ဆုံးပြေးခဲ့ကြပါယနေ့တည့်ရပိတ်နေတဲ့တကားမောင်နေတဲ့အနာဂတ်ကိုဘုရားရှင်ကအမှုတည်ပြုတော်မှာဖြစ်တယ်ယုံကြည်ပါယနေ့ဘုရားရှင်တင်ရအတန်တင်ရခြေလမ်းတစ်ခုချင်းစီတိုင်းကိုနားဆွနေတဲ့ဘုရားရှင်ဖြစ်တယ် hallelujah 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 oh rama mama ya rama mama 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 အကယ်၍ဒီနေ့ယုံကြည်သူများထဲမှာစိတ်ဓာတ်ပိုင်းဆိုင်ရာမနာမကျန်းသောသူများရှိရင်ယနေ့2025ခုနှစ်မှာဖျားရှင်အမှုတစ်ကိုပြုပြီးတော့တင့်ကိုကျမ်းမာခြင်းနဲ့ရဲရဲဝံ့ဝံ့ရှောက်လန်းစေမှာဖြစ်တယ်အနာဂတ်ပိတ်ဆို့နေတဲ့လူများရှိခဲ့ရင်ဖျားရှင်ကလာပတင့်တဲ့အနာဂတ်တစ်ကိုပြင်ဆင်ပေးမှာဖြစ်တယ်ယုံကြည်ပါယုံကြည်ပါယုံကြည်ပါဟီယာလာမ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 ာယေရှုယေရှုကျွန်တော်ခေါ်ပါချာတော်သူကိုချာတော်သူကိုခေါ်၍ဟာလေလုယေရှုယေရှုယေရှုကိုခေါ်ရအောင်စကားပြောရအောင်နောက်ကပုဂ္ဂိုလ်များလည်းဘုရားစကားပြောရအောင်ဝိညာဉ်တော်ရဲ့တို့ထီချင်းကိုခံယူရအောင်ဝိညာဉ်တော်ရဲ့စကားပြောခြင်းကိုခံယူရအောင်ရှာတော်သူကိုခေါ်ယူတော့ကပ်ကင်းနေနေဝိညာဉ်တော်အမောင်ကပါနေတဲ့တွင်ထင်ရချီလာကျွန်တော်တယောက်ထဲမဝပါဘုရောသူမရှိပေးပါဝိညာဉ်တော်မီဝိညာဉ်တော်
Sinda lo aso Winino Piaye massage Sinda lo aso Nye down nida When come on when you know Piaye Whoa Winino Piaye Scapioje Sinda lo aso Piaye massage Sinda lo aso Nye down Now the day we come out we know Piaye Hey We know Piaye massage Hallelujah Koroye massage Koroye lamjaje Oh la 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 Loka ဖြစ်တဲ့အတွက်ကြောင့်လောကလိမ်မုံတိုင်းတွေကကျွန်တော်တို့တိုက်ခိုက်မှာဖြစ်တယ်။ယုံကြည်သူအသက်တာမှာကျွန်တော်တို့အခက်ခဲမကြုံရဘူး။ခန္ဓာချင်းမကြုံရဘူး။ဥပိ္ပတောကမကြုံရဘူးဆိုတော့အရာမဟုတ်ဘဲနဲ့ဒီအရာထဲကနေဘုရားရှင်ကတင့်ကိုကယ်လို့ပြီးတော့ဒီအရာတွေကိုကြော်လွားပြီးတော့တင့်ကိုကောင်းချီးပေးခြင်းနဲ့ဘုရားဖြစ်တယ်။ကိုယ်ကာယာချာကိုတော်ချီဒီမုန်တိုင်းချတော့ကိုယ်ကာယာအနီအာကိုတော်မဆာမုန်တိုင်းချတော့ကိုယ်ကာယာတန်ရှင်မြင့်စုံနေတော့မတော်ရှင်ထာဝရဘုရားတပင်ညုဒညာနဲ့ပြည့်စုံရင်အရာခတ်သိမ်းကိုစိတ်တဲ့အနေအထားမျိုးနဲ့ပြုပြင်ပြောင်းလဲပြင်ဆင်ပေးနိုင်တော်ရှင်ထာဝရဘုရားဒီနေ့ကိုရောဖာဘုရားစစ်စီအသင်းတော်ယုံကြည်သူသားသမီးဒီအသင်းတော်မှာရောက်ရှိလာတော့ကျွန်တော်ပြင်ပမှာဖြစ်စေအသင်းသူအသင်းသားများဖြစ်စေကိုရောကိုတညီတညွတ်တဲ့ဆုတောင်းပတ္ထနာပြုကြပါ၏အာမင်ရှေးမှာလာရောက်ပြီးတော့ကိုရောထာမှာစက္ကအနန္တသူများလာရောက်ပြီးတော့စက္ကအနန္တခြင်းမရှိသောသူများကျွန်တော်အရောက်တိုင်းအပေါ်မှာကောင်းချီးမင်္ဂလာမိုးများအတူဖာဘုရားတွန်းလောင်းချပေးတော်မူပါအာမင်2025ခုနှစ်မှာမမြင်သေးသောအရာမကြားသေးသောအရာကိုရောပြုမဲ့အမှုတင်များကိုယေရှုနာမနဲ့ကြိုးဆိုကြပါ၏ယေရှုနာမနဲ့ကြိုးဆိုကြပါ၏အိုးဟာလေလုယာဟာလေလုယာဟာလေလုယာအိုးကိုရောပြုမဲ့အမှုရာကိုရောပြုမဲ့အမှုတင်များတို့ယေရှုတော်ပေါင်းကိုချီးမွမ်းနေအာမင်ဒီညနေမှာအတူပါရှိသောယေရှုခရစ်တော်ပေါင်းချီးမွမ်းနေအာမင်ဈာနာရတဲ့နှုတ်ကပတ်တော်ဟာမိသားစုအသင်းတို့သင်သားအရောက်စီတိုင်းတဲ့ကောင်းချီးမင်္ဂလာဖြစ်စေပြီးဖြစ်တော့ကြောင့်ယေရှုတင်နေမိမိအသက်တာချိန်နာရဲ့အနာဂတ်အားလုံးကိုသခင်ယေရှုရဲ့တော်နာမ၌ဆုတောင်းစက္ကအနန္တကြပါ၏ထာဝရမြတ်စွာဘုရားရှင်